အခုရှင်းပြမယ်တနက်ကတော့ကျွန်တော်တို့ဒီ M4 လို့ဒီနောက်နိုင်ငံတွေကခေါ်ကြတယ်မြန်မာပြည်မှာတော့ဟိုလူသိများတဲ့ M16 ပေါ့နော်အဲ့ဒီ M16 ဒီအမျိုးအနွယ်ထဲမှာပါတယ်တနက်ပါပဲM16 ကတော့ဟိုအရင်တုန်းကဟို Vietnam စစ်ဖြစ်တဲ့အချိန်တုန်းကခေါ်ခဲ့တဲ့အခေါ်ပေါ့လေအခုနောက်ပိုင်းတော့ M4 လို့ခေါ်တယ်သူကဟိုဒီဇိုင်းလေးနည်းနည်းလေးပြောင်းသွားတယ်တို့ပြင်မဲ့လည်းဒီအခြေခံဒီ operation တွေကတော့ဟောတူတူပါပဲဒီတနက်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီနေ့ဟိုဘယ်လိုသုံးရလဲကြီးစံတွေဘယ်လို clear လုပ်မလဲဒီ log တွေဒီ cloud တွေကဘာတွေလဲဆိုတာကိုကျွန်တော်ရှင်းပြပေးမယ်ပထမဆုံးတစ်ချက်ကတော့ကျွန်တော်တို့ခါတိုင်းပြောနေကြတဲ့အတိုင်းပါပဲတနက်ကင်မယ်ဆိုလို့ရှိရင်တနက်ကိုအများတန်းတတိနဲ့ကင်ရပါမယ်ကြီးစံရှိသည်ဖြစ်စေမရှိသည်ဖြစ်စေကြီးကရှိသည်ဖြစ်စေမရှိသည်ဖြစ်စေအများတန်းတနက်ထဲမှာကြီးစံတစ်တောင်းရှိနေတယ်လို့မှတ်ယူပြီးတော့သတိထားရပါမယ်ကိုပြစ်မဲ့လို့မရှိရွေတဲ့နေရာတွေကိုလည်းသွားပြီးတော့မချိန်ဖို့အရေးကြီးပါတယ်မတော်ဆကြီးထွက်သွားလို့ရှိရင်လည်းရှိပါတယ်နောက်ပြီးတော့ကိုပြစ်ဖို့အစင်းနဲ့မဖြစ်နေသေးမြအချိန်ကာလပတ်လုံးမှာဒီ trigger ပေါ်ဒီဆွဲတဲ့ clock ပေါ်လက်ညှိုးမတင်ရပါဘူးတင်လို့ရှိရင်မတော်ဆဆွဲမိပြီးတော့ကြီးထွက်နိုင်ပါတယ်ဆိုတော့အဲ့ဒါတွေကိုသတိထားပေးပါပထမအဆုံးတစ်ချက်ကျွန်တော်တို့ပြောချင်တာကဒီ M4 မှာညောင်းအဖြစ်ကဒီကျွန်တော်တို့ရဲတွေမှာတွေ့ဘူးတဲ့ဒီဆိုဥစားပေါ့နော်ဟိုစစ်တပ်မှာတုံးတဲ့ M4 တွေမှာတွေ့ဘူးတဲ့တနက်တချို့ပါဒီအပေါ်မှာ gain လေးတွေမျိုးပါပါတယ်အဲ့ဒီ gain လေးကဘာအတွက်လဲဆိုတော့ဒီ gain လေးကလက်နဲ့ gain ပြီးတော့တည်သွားလို့ရတယ်လို့ဒီ gain လေးရဲ့ဒီအနောက်နားမှာကွာလေးရှိပါတယ်အဲ့ဒါကတော့အဲ့ကွာလေးကဒီကွာလေးကဒီရှေ့ကထိတ်မှာရှိတဲ့ဒီတန်ချောင်းဒီလိုမျိုးချောင်းလေးနဲ့သူတုံးပြီးတော့ချိန်တဲ့ဒီပြင့်ချိန်တဲ့အတွက်ကိုတုံးတာပါဆိုတော့အဲ့ဒါလေးကိုသတိထားစေချင်ပါတယ်အခုဒီတနက်မှာတော့မရှိပါဘူးเนาะဒီတနက်မှာအခုကျွန်တော်တို့ရှင်းပြမယ့် cloud တွေကပထမအဆုံးကတော့သူ့ရဲ့ safety ပါဒီစစ်တပ်တွေဒီရဲတွေတုံးတဲ့တနက်တွေမှာဆိုလို့ရှိရင်cloud က3ဆင့်ရှိနေပါတယ်အခုဒီကျွန်တော်တို့ဒီအရသားတုံးတဲ့တနက်တွေမှာတော့2ဆင့်ပဲရှိပါတယ်တစ်ခုက safe ဖြစ်မယ်အဲ့ဒါကတော့ဒီ safe ကိုဆွဲထားတယ်ဆိုလို့ရှိရင် cloud ညှစ်လို့မရပါဘူးပြစ်လို့မရပါဘူးနောက်တစ်ခုကတော့ semi auto ပါ semi auto ဆိုလို့ရှိရင်တော့တနက်ကိုတထောင်ချင်းပြစ်တဲ့ဥစ္စာပေါ့နော်နောက်တစ်ချက်ကဒီနောက်ထပ် cloud တစ်ခုရှိနိုင်တာကတော့ burst burst မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတစ်ခါပြစ်လို့ရှိရင်ကြီး3000ထွက်တဲ့ဥစ္စာပေါ့ setting ပေါ့အဲ့ဒါကိုသွားလို့ရပါတယ်ဒီတနက်မှာတော့မရှိပါဘူးเนาะနောက်ပြီးတော့ဒီတနက်ဒီမှာအခုနောက်ပိုင်းတချို့တနက်ဒီမှာဒီနောက်ကဒီတနက်တင်ကိုအတူအရှိကိုလိုချင်တဲ့လောက်ချိန်လို့ရပါတယ်เนาะတချို့တနက်ဒီမှာပေါ့တနက်တော်တော်များများပါအပါတဲ့ဥစ္စာကတော့တင်အသေးတွေလည်းရှိတတ်ပါတယ်နော်တနက်ရဲ့တခြား operation တွေကိုလူရှင်းပြမှာဆိုလို့ရှိရင်ဒါဒီဘက်အချမ်းမှာဆိုလို့ရှိရင်တော့ဒါကဒီ cloud ကတော့သူတို့ဒီကြီးစံနေပါတယ်အထဲမှာ jam ဖြစ်နေလို့ရှိရင်တခါလေကျရင်ဒီကောင်ကိုတွန်းပြီးတော့ကြီးစံကိုအထက်ကိုပိုရောက်သွားအောင်လို့ဒီကောင်ကိုတွန်းပြီးတော့ဟိုကြီးစံပိုပြီးနေရာကျသွားအောင်လုပ်ရတာမျိုးတွေလည်းရှိပါတယ်ဆိုတော့ဒီ cloud လေးကအဲ့အတွက်သုံးတာပါများသောအားဖြင့်ကတော့မလို့ပါဒါကတော့ဒီ AR15 M16 M4 ဒီတနက်တွေမှာသုံးတဲ့ magazine ပါเนาะ magazine ကကျွန်တော်တို့ဒီ magazine ထည့်လာတော့တော့ရှင်းပါတယ်တက်တယ်ပါပဲတခါလေကြာရင်ဒီ magazine က AK လိုပဲကောက်ကလေးနဲ့လာတာမျိုးလည်းရှိတတ်ပါတယ်အဲ့လိုမျိုးဆိုရင်တော့ကြီးအတောင့်30ဆန်းတဲ့ magazine ပါဒီကောင်ကတော့ကြီးစံအတောင့်20ဆန်းတဲ့ magazine အရွယ်ပါเนาะဒီကောင် AK ဒီ AR တနက်မှာဆိုလို့ရှိရင် magazine ထည့်ပြီးပြီဆိုလို့ရှိရင်သူကသူ့ရဲ့မောင်းကိုဆွဲတဲ့ဥစ္စာမှာဒီမောင်းကဒီအနောက်မှာရှိပါတယ်ဒီနားမှာညှစ်လို့ရတဲ့ clock ကလေးရှိတယ်ဒီမှာ ကုတ်ကလေးရှိတယ်ဆိုတော့ဒါလေးကိုညှစ်လိုက်လို့ရှိရင်ဒီကုတ်ကလေးကဟပါမယ်ဆိုတော့ဟသွားတဲ့အချိန်မှာကျွန်တော်တို့ဒီနောက်ဆွဲလိုက်ရမှာဆွဲပြီးတော့လွှတ်လိုက်မယ်ဆိုလို့ရှိရင်ဒီကောင်ကိုပြန်ပြီးတော့ဖိတ်လိုက်မယ်ဆိုလို့ရှိရင်ကြီးစံတောင်းကဒီ chamber ထဲကိုဝင်ဖို့အတွက်အစင်းသင်းဖြစ်နေပါပြီဒါပေမဲ့အခုမဖြစ်သေးပါဘူးဘာဖြစ်လို့လဲဆိုတော့ဒီမှာ bolt ကအရင်ဆုံး lock ဖြစ်နေပါတယ်เนาะဒီဖုန်းလေးကလည်းသူက dust cover လို့ခေါ်ပါတယ်ဒီအဓိကတော့ဖုန်းလေးပါတွေကိုကာပေးတာဒါပေမဲ့အများနဲ့ဒီကောင်ကိုဆွဲလိုက်တဲ့အချိန်တိုင်းမှာဒီဖုန်းကတော့သူ auto ပွင့်ပါတယ်เนาะပွင့်သွားပြီးလို့ရှိရင်ဒီကောင်ဒီ line အပွင့်နိုင်မှထားပါတယ်ဒါမှလည်းပဲတနက်ပစ်ပြီးလို့ရှိရင်ကြီးခွန်တွေကဒီပေါက်ကနေထွက်လာပါတယ်เนาะအထဲမှာကြီးစံကမရှိသေးဘူး magazine ထဲမှာကြီးစံရှိတယ်ဆိုလို့ရှိရင်ဒီမောင်းကိုတင်ပြီးတာနဲ့ကျွန်တော်တို့ဒီနားမှာ bolt release လေးရှိပါတယ်ဒီ clock လေးကိုဖိလိုက်တာနဲ့
ဒီဘုတ်ကအရှိကိုပြေးဝင်သွားပြီးတော့ကြည်စံကိုတွန်းတင်လိုက်ပါတယ်ဒီထဲမှာချိန်ဘယ်ထဲမှာဒါဆိုကြည်စံ1000ရှိသွားပါတယ်နော်အဲ့လိုအချိန်မှာဆိုလို့ရှိရင်ကျွန်တော်ဒီတနက်ကပြစ်ဖို့ ready ဖြစ်နေပါမောင်းတဲ့ချိန်ပြီးသားကြည်စံ1000လည်း ready ဖြစ်ပြီးသားဒီကနေပြီးတော့တစ်ခါပြစ်လိုက်တိုင်းမှာကြည်စံ1000က auto တော့သူဝင်နေပါအများနဲ့ဝင်နေပါနော်ဆိုတော့ကိုကပြန်ပြီးတော့ဒါတွေဆွဲနေကြအောင်လို့ပါတောက်လျှောက်ကြီးကုန်တဲ့အထိပြလို့ရပါတယ်ဒါဒီတနက်ရဲ့ operation နော်ဒီကျွန်တော်တို့ဒီ AR15 M16 M4 ဒီတနက်မျိုးတွေမှာတုံးတဲ့ကြီးအကြောင်းလေးနဲ့ပြောချင်ပါတယ်သူကြည်စံလေးကတော့ဒီလိုရှည်ရှည်လေးနဲ့ AK နဲ့မတူပါဘူး AK ကတော့နည်းနည်းပိုပြီးလုံးကြီးတယ်ဒီ M16 ဒီ M4 မှာတုံးတဲ့ကြည်စံကတော့ကျွန်တော်တို့223ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့စစ်တပ်တုံးတဲ့ခေါ်တော့556ပေါ့နော်အဲ့ဒီကြည်စံမျိုးတုံးပါတယ်ဒီ556ကြည်စံကတော့သူကပုံစံလေးကဒီလိုရှည်ရှည်သွဲလေးရှိပါတယ်နော်ပိန်ရှည်ရှည်လေးဒီပုံစံနဲ့ဒါသူ့ရဲ့ကြီးကတ်ထဲကိုကြည်စံထည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလိုအပေါ်ကနေထည့်ရမှာပဲနော်ဒီအပေါ်ကနေပြီးတော့ကြည်စံလေးကိုတင်မယ်ထိလိုက်ရင်သူ့အတူဝင်သွားပါတယ်သူကဘယ်ညာတောင်းစီသွားတယ်ဒီကြည်ကတ်မျိုးမှာဆိုလို့ရှိရင်ကြည်စံအတောက်20ဆန့်ပါတယ်နောက်ကြည်ကတ်တစ်မျိုးကတော့ငပြောဘူးလို့မျိုးခွေလေးနဲ့ဒီကောက်ကလေးနဲ့အဲ့ဒီကြည်ကတ်မျိုးကတော့ကြည်စံအတောက်30ထိဆန့်ပါတယ်နော်ကြည်စံကိုဘယ်လိုထည့်ရလဲဆိုတော့အခုနောက်တစ်ခုရှင်းပြချင်တာကတော့ဒီတနက်မှာကြည်စံတွေဘာတွေညှက်ပြီးတော့ jam ဖြစ်နေတယ်ဆိုလို့ရှိရင်ဘယ်လိုဖြေရှင်းရမလဲဆိုတာကိုပြချင်ပါတယ်တကယ်လို့များဒီတနက်မှာကြည်စံတွေဘာတွေညှက်နေခဲ့တယ်ဆိုလို့ရှိရင်ပထမဦးဆုံးလုပ်ရမယ့်အရာကတော့ကျွန်တော်တို့ဒီ magazine ကိုအရင်ဆုံးထုတ်ရပါမယ်အဲ့တော့ဒီ magazine ဒီ release လုပ်တဲ့ cloud လေးကိုနှိပ်ပြီးတော့ထုတ်ရပါမယ်ဆိုဒီလို magazine release လုပ်တဲ့ cloud လေးကိုနှိပ်ပြီးတော့ကျွန်တော်တို့ဒီမှာကြည်စံထွက်လာကြီးကထွက်လာပြီဆိုလို့ရှိရင်ကြီးကကိုအရင်ထုတ်လိုက်ပါထုတ်ပြီးလို့ရှိရင်ကျွန်တော်တို့ဒီအနောက်ကဒီမောင်းကိုတင်တဲ့ဥစ္စာဒီပုတ်ကိုအနောက်ကိုပြန်ဆွဲပေးရအောင်เนาะဆိုတော့ဒီကနေပြီးတော့ကျွန်တော်အနောက်ကိုဆွဲမယ်ဆွဲပြီးလို့ရှိရင်အခုအချိန်မှာတော့ဒီပုတ်က lock လုံးမလုပ်နိုင်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ cloud လေးကိုဆွဲပေးရအောင်ဒီ cloud လေးတစ်ချက်ဆွဲပေးလိုက်လို့ရှိရင်ပုတ်က lock ဖြစ်သွားပြီเนาะ lock ဖြစ်သွားပြီဆိုလို့ရှိရင်ဒီထဲမှာကြည်စံတွေရှိနေမရှိနေကြည့်လို့ရပါတယ်ရှိနေတယ်ဆိုလို့ရှိရင်ကျွန်တော်လက်နဲ့နည်းနည်းဒီကြည်စံတွေထွက်လာအောင်လို့နှိုက်ထုတ်ပေးရပါမယ်ဟုတ်လားဒီခါလေးကြောက်လို့ရှိရင်လည်းဒီကောင်လည်းခါလိုက်လို့ရှိရင်ကြည်စံတော့ပြုတ်ကျလာတယ်ရှိပါတယ်ဆိုတော့အဲ့လိုမျိုးဆိုရင်တော့အဆင်ပြေရပါတော့အားလုံးပြီးသွားပြီဆိုတော့မှအားလုံး clear ဖြစ်သွားပြီအားလုံးရှင်းသွားပြီတေချာပြီဆိုတဲ့အချိန်ကျတော့မှကျွန်တော်တို့ magazine ကိုပြန်ထည့်ပြီးတော့ရှိရင်ဒီခုန lock လေးကိုဆွဲထားတဲ့ဒီအပေါ်ဆွဲထားတဲ့ lock လေးကိုကျွန်တော်တို့ပြန်ဖိလိုက်လို့ရှိရင်ဒီပုတ်ကကြည်စံ1000ကိုအချိန်မှလည်းတွင်းပြီးတော့နောက်တစ်ခါပြစ်ဖို့ ready ဖြစ်တော့ပါတယ်